ဆိုတော့ပေးခြင်းနဲ့စိတ်နဲ့ရယူတဲ့ဟာအပြည့်အဝရအဲ့စကားလေးမှတ်ထားနော်ပေးခြင်းနဲ့စိတ်နဲ့ရယူရင်အပြည့်အဝရရယူခြင်းနဲ့စိတ်ကြီးနဲ့ပဲဆိုလို့ရှိရင်အဲ့လောက်ရမှာမဟုတ်ဘူးပြန်ပြောခြင်းလို့ပြန်ပေးခြင်းလို့ပြန်မျှခြင်းလို့ကိုကယူတာအဲ့ဒီလိုမျိုးနီးနဲ့လှုပ်ကြည့်ကြည့်သူများကိုပြန်ပြောခြင်းနဲ့ဆိုတဲ့စိတ်နဲ့နားထောင်ရင်ပိုမှတ်မိသူများကိုပြန်မျှဝေမယ်ဆိုတဲ့စိတ်နဲ့သင်ယူရင်ပိုရသူများကိုပေးမယ်ဆိုတဲ့စိတ်နဲ့ယူရင်ကိုပိုရကိုယူတဲ့ယူရချက်ကသူများကိုပေးဖို့ဖြစ်ရပတ်စံပဲယူယူအကျိုးအမြတ်ပဲယူယူပညာပဲယူယူဥစ္စာပဲယူယူဘာလုပ်မှာလဲသူများကိုပြန်ပေးမယ်ယူရချက်နဲ့ငွေရှာတဲ့အခါမှာလဲဒီသဘောမျိုးပဲကိုရှာတာကိုယူဖို့ကြီးပဲမဟုတ်ကိုပြန်ပေးဖို့ရှိလိမ့်မယ်ယေရှုပြန်ဆက်မယ်ပြန်လှုပ်ကြွေးမယ်ဟုတ်တယ်မလားကိုမိဘကိုကိုမိသားစုကိုအကောင်းဆုံးပေးဆက်မယ်ဆိုတော့စိတ်နဲ့ရှာတော့ပို့ရတယ်ဘာဖြစ်လို့လဲဆိုတော့ဒီဟာကနော်ရှာမှုဖွေမှုရဲ့အနောက်မှာယေရှုတည်တက်မှုနဲ့ကုသိုလ်တရားဆိုတာပါတယ်ဒီအတွက်ပို့ပြီးတော့ကံကပို့ထောက်ပံ့ပေးတယ်ကုကံကပို့ထောက်ပံ့ပေးဘာဖြစ်လို့လဲရည်ရွယ်ချက်မှန်ရည်ရွယ်ချက်မှန်သဘောပေါက်တယ်နော်ကိုစီးပွားရှာတာမိဘလှုပ်သွေးဖို့ကိုစီးပွားရှာတာကိုရဲ့သားသမီးမိသားစုကိုအကောင်းဆုံးထောက်ပံ့ပေးကမ်းဖို့ကိုပတ်စံရှာတာလှူဖို့တန်းဖို့ပေးဖို့စသဖြင့်အဲ့လိုမျိုးသူဟာရတာပို့ပြီးတော့ညံတယ်ရတာပို့ပြီးတော့လွယ်တယ်ရရင်လည်းပြည်ပြည်ဝဝရပညာလည်းအဲ့ဒီတိုင်းပါပဲเนาะဘာကြောင့်ကျွန်တော်လည်းပညာရတာလွယ်လဲပညာရတာလွယ်တယ်ဆိုတာကသဘောပေါက်လွယ်တာကိုပြောတာเนาะဟိုအကြောင်းအရာတစ်ခုကိုမြ мян ဆန်ဆန်နဲ့မှတ်သားနိုင်တယ်မြ мян ဆန်ဆန်သဘောပေါက်နိုင်တယ်ဆိုတဲ့အရာဘာကြောင့်လဲဆိုတော့သူများကိုလည်းနားလည်အောင်အမြဲတမ်းရှင်းပြလို့ဒီပြောနေတဲ့เนาะကျွန်တော်ကစကားနဲ့ပြောတယ်ဆိုရင်ဒါတော့ကံရဲ့အနောက်မှာအကျိုးပေးမှုဆိုတာပါတယ်လေအောင်မြင်ရေးတိုးတက်ရေးတစ်ဖက်သားဘဝတွေကောင်းစားရေးပြောတဲ့ပြောမှုတွေကကျွန်တော်ရဲ့ဝစီကံဖြစ်လာဘာဖြစ်လို့လဲဗဇက်နဲ့လှုပ်တဲ့အလုပ်ဟာဝစီကံပဲကိုယ်နဲ့လှုပ်တဲ့အလုပ်ကကာယကံပဲဟုတ်ပြီနော်အတွင်းနဲ့လှုပ်တဲ့အလုပ်ကမနောကံစိတ်နဲ့လှုပ်တဲ့အလုပ်ကမနောကံအဲကြောင့်ကာယကံဝစီကံမနောကံကံသုံးပါးမှာကံမှန်ရင်အကျိုးပေးကောင်းတဲ့ကံတွေလုပ်ရင်ကံတွေကောင်းတယ်ဆိုတဲ့အတိုင်းပဲအဲ့တော့အလုပ်တွေအတွေးတွေကိုခဏထားလိုက်အောင်ကျွန်တော်ကဗဇက်နဲ့ပြောရအောင်ဆိုတော့ကျွန်တော်ပြောတဲ့ဝစီဗဇက်စကလုံးတိုင်းမှာဘာပါလဲဆိုရင်တေချာပေါက်ကဒီရမိတ်ဆွေတွေတယောက်ချင်းစီတကယ်သူတို့တွေရဲ့ဘဝတွေသူတို့တွေရဲ့အနောက်မှာရှိနေတဲ့မိသားစုတွေသူတို့အခုလုပ်နေတဲ့ရောင်းနေတဲ့เนาะစီးပွားရေးတွေအလုပ်အကိုင်တွေတကယ်အဆင်ပြေသွားစေချင်တယ်ဆိုတဲ့စေတနာကြောင့်ထွက်လာတော့ဝစီကံစေတနာကြောင့်ထွက်လာသောစကားတွေဖြစ်တယ်။အဲ့ဒါတွေကလည်းကျွန်တော်တို့အလကားမဖြစ်သွားဘူး။ဒါတွေကကျွန်တော်ရဲ့ကံတွေဖြစ်တယ်။ဒီဘဝမှာဖြည့်ဆည်းသွားတဲ့ကံတွေ။ကောင်းသောဝစီကံတွေ။ကောင်းသောစကားပြောတော့ကောင်းသောဝစီကံ။ဆိုးသောစကားတွေပြောတော့ဆိုးတဲ့ဝစီကံတွေဖြစ်မှာပေါ့။နော်။အဲ့ဒီလိုမျိုး။ဒီအတွက်ကျွန်တော်ကဘာလုပ်ရလဲဆိုတော့တွေးရ။ပြောမယ်ဆိုရင်တွေးရ။ပြောမယ်ဆိုရင်တွေးရတွေးပြီးမှပြောလို့ရတယ်လေဟုတ်တယ်ဗာပြောရင်ကောင်းမလဲเนาะသူတို့တွေမေးရင်ဘလို့ဖြေရင်ကောင်းမလဲဆိုတွေးတော့အတွက်အဲ့ဒီအထဲမှာလဲမနှောကံဆိုတာပါဒါကြောင့်ကိုယ့်ရဲ့မနှောထဲမှာကိုယ့်ရဲ့စိတ်ထဲမှာเนาะလူတွေလွယ်လွယ်ကူကူဖွံ့ဖြိုးအောင်တိုးတက်အောင်အသိတွေပို့ပြီးရအောင်ပညာတွေတိုးပွားအောင်စိတ်နေစိတ်ထားတွေအဆင်ပြေအောင်ငါဘာလေးတွေဘလို့ပြောပြရင်ကောင်းမလဲဒါခါလေးမှာကိုယ်သိရင်တော့မှသူများသိအောင်ပြောဖို့အတွက်စကလုံးဆိုတာလိုတယ်ဘောဟာရဆိုတာလိုတယ်နောက်ပြီးတော့เนาะဥပမာတွေဆိုတာလိုတယ်ပုံမြင်တွေဆိုတာလိုတယ်ဒါမှတစ်ဖက်သားကရှင်းရှင်းလင်းလင်းလေးသိသွားเนาะကျွန်တော်တို့ပြောတဲ့အကြောင်းအရာတွေကသင်ယူညွန်းတမ်းမရှိဘူး course book တဲ့အရာတွေကိုပြောတာမဟုတ်တဲ့အတွက်ဘဝတဲ့အကြောင်းအရာတွေဖြစ်တယ်ဘဝတဲ့အကြောင်းအရာဆိုတော့ကျေပြန့်အဲ့ဒီကျေပြန့်တဲ့အကြောင်းအရာတွေတချို့အရာတွေဆိုပြောရခတ်တဲ့အရာတွေနားလေရခတ်တဲ့အရာတွေကိုတစ်ဖက်သားမြင်သွားအောင်သိသွားအောင်နော်အလွတ်တန်းပြောရတယ်ဆိုတာတကယ်တော့မလွယ်ဘူးအဲ့တော့ဘယ်လိုပြောရမလဲဆိုတာကိုတွေးတဲ့အတွက်ဒါကလည်းမနှောကံဖြစ်တယ်နော်အဲ့ဒီအပြင်ကိုယ်တိုင်လည်းလိုက်လို့ရသူများကိုပြောရင်ကိုယ်တိုင်လည်းလိုက်လို့ရဆိုတော့ဒါလှုပ်ရက်ဆိုတဲ့ကံလည်းပါဆိုလိုချင်တာဒီကာယကံရောဝစီကံရောမနှောကံရောဟာကောင်းဖို့ဖြစ်လာဒါ
တန်ဖိုးရှိတဲ့စကလုံးနေသည့်တန်ဖိုးရှိတဲ့အတွေးတွေနဲ့တန်ဖိုးရှိတဲ့လောက်ရက်တရားနေလာတာဖြစ်တယ်။ဆိုတော့ရှစ်လျှောက်လဲဒီလိုမျိုးလေးလောက်ပါနော်ကိုယ့်ရဲ့ကာယကံဝစီကံမနောကံကံသုံးပါးဒီအောင်မြင်ဖို့အတွက်တွေးတယ်အောင်မြင်ဖို့အတွက်လှုပ်တယ်တိုးတက်ဖို့အတွက်လှုပ်တယ်တိုးတက်ဖို့အတွက်တွေးတယ်စဉ်းစားတယ်ပြောတယ်ဒါဆိုရင်တကယ်အောင်မြင်လာအဲ့ဒါကဘာသာတရားအရပြောမယ်ဆိုလို့ရှိရင်တော့ကံရဲ့အကျိုးပဲကောင်းတဲ့အတွေးကောင်းတဲ့စကားကောင်းတဲ့အပြုအမူလုပ်တဲ့ကံတွေကအလကားဖြစ်သွားတယ်ဆိုတာမရှိဘူးလူတွေပြုလုပ်သမျှအရာတွေအလကားမပြောက်သွားဘူးအမြဲတမ်းသူ့အနောက်မှာအရေးတစ်ခုလိုမျိုးလိုက်ပြီးတော့အကျိုးပေးဖို့စောင့်အကျိုးပေးခွင့်တာတဲ့အခါမှာဒီကံတွေကကိုယ့်အကျိုးပေးနော်ကံတွေအားကောင်းတယ်အဲ့ဒီတည်းမှာအားကောင်းတဲ့အားကြီးတဲ့ကံတွေဆိုတာရှိဟုတ်ပြီနော်ကံရဲ့အကျိုးပေးမှုတွေပါလေဆိုတော့ဥပမာဂရုကံလို့ခေါ်တာပေါ့နော်ဂရုကံဆိုတာဒါကြီးမားတဲ့ကံကြီးကြီးမားတဲ့ကံတွေထဲမှာအကုသိုလ်မှာလည်းအရန်ကြီးမားတဲ့အကုသိုလ်ကံကြီးရှိသလိုကုသိုလ်မှာလည်းအရန်ကြီးမားတဲ့ကုသိုလ်ကံကြီးရှိအဲ့ဒီကုသိုလ်ကံကြီးတွေကအမှန်တကယ်အေကံမုတ်ချအကျိုးပေးဖို့ပေးမှာဘာကြောင့်လဲဆိုတော့ကံကကြီးလွန်အားကြီးလို့ကံကကြီးလွန်အားကြီးလို့ဒီကမိတ်ဆွေတွေဒါဘုဒ္ဓအနေနဲ့ပြောပြတာဒါအစာဥစ္စာပေးတယ်ထဲမှာလည်းဖတ်ရင်လည်းသိရတယ်နော်အကြီးမားဆုံးသောကံအချိုးပေးဖို့ပေးမဲ့ကံထဲမှာကုသိုလ်ကံထဲမှာဘာပါလဲဆိုလို့ရှင်သူကဇံဆိုတဲ့နော်ဇံရတဲ့အထည်ကိုကြင့်ကြံတဲ့ကံကြီးဆိုတာပါဟုတ်ပြီနော်ဒီတဘောမျိုးအဲနောက်တစ်ခုကဟိုအကုသိုလ်ကံထဲမှာဆိုလို့ရှင်လေပင်စာနန္ဒရိယကံဆိုတာကြားဘူးလေဒါကတော့တော်တော်ကြီးမားသွားတဲ့ကံဥပမာနော်ဟိုဖျားကိုသူသေးစိမ့်တယ်အောင်လှုပ်တာတော့အမိကိုတတ်တာတော့အဖကိုတတ်တာတော့နော်အဲယဟန္တာကိုတတ်တာတော့စသဖြင့်ဒါကတော့တော်ကြီးမားသွားပြီလေကျန်တာဒီခဏထောင်ကိုယ့်ရဲ့မိဘတောင်ကိုပြန်တတ်တယ်ဆိုလဲကံဟာအကြီးမားဆုံးသောအကုသိုလ်ကံကြီးဖြစ်အဲဒါကြောင့်ကြီးမားတဲ့ကံကြီးတွေကိုယ့်စီမှာပြန်တွေးကြည့်လိုက်မယ်ဆိုရင်ကြီးမားတဲ့အကုသိုလ်ကံကြီးကိုယ်မှာရှိလားဆိုလဲမရှိဘူးနော်ဘယ်သူမှအလောက်တီကြီးကြီးမားမားအမိလည်းမတတ်ဘူးအဖလည်းမတတ်ဘူးနော်ဆရာသမားကိုတတ်တဲ့သူလည်းမရှိဘူးဟုတ်တယ်အဲ့တော့ငါစီမှာကြီးမားတဲ့အကုသိုလ်ကံရှိလားဆိုတော့လည်းမရှိဘူးပင်စာနန္ဒရိယကံလို့ခေါ်တယ်မရှိဘူးကြီးမားတဲ့နော်ဇံမတ်ဖို့ရလောက်တဲ့အထိကြီးမားတဲ့ကုသိုလ်ကံကြီးရှိလားဆိုတော့လည်းအဲ့ဒါကြီးလည်းမရှိပြန်ဒါဆိုရင်အကုသိုလ်ကံလည်းကြီးကြီးမားမားမရှိကုသိုလ်ကံလည်းကြီးကြီးမားမားမရှိအဲ့ဒီမှာနောက်ထပ်ကံပါလဲဆိုလို့ရှိရင်ကြားဘူးလေအာစိန်ငကံလို့ခေါ်အာစိန်ငကံဆိုတာကြားဘူးရနော်အာစိန်ငကံဆိုတာမပြတ်မကွက်အမြဲတမ်းလုပ်နေတဲ့ကိုယ့်ရဲ့အပြုအမူအပြောအဆိုကံအဓိကအဲ့ဒါကိုပြောချင်တယ်အာစိန်ငကံဆိုတာမပြတ်မကွက်အမြဲတမ်းလုပ်နေသောအာစိန်ငကံအဲ့ဒီအာစိန်ငကံပါလဲနှစ်ခုခွဲလိုက်ရင်ကုသိုလ်အာစိန်ငကံရှိတယ်အကုသိုလ်အာစိန်ငကံရှိအကုသိုလ်အာစိန်ငကံဆိုတာအကုသိုလ်မပြတ်မကွက်အမြဲတမ်းလုပ်နေတာနေ့တိုင်းအတတ်တတ်တယ်ဆိုပါစို့ကျွန်တော်တို့နော်ဟိုကြက်တွေတက်နွားတွေတက်ငါးတွေတက်ပြီးရောင်းရတဲ့သူတွေရှိရလေသူတို့ကြတော့နေ့တိုင်းတက်နေရတဲ့အကုသိုလ်အာစိန်ငကံဖြစ်သွားနေ့တိုင်းမပြတ်မကွက်လုပ်နေနော်ကုသိုလ်အာစိန်ငကံဆိုတာလည်းရှိနေ့တိုင်းဘုရားရှိခိုးနေတိုင်းဆုံးကတ်တယ်နေတိုင်းဖျားစာဖတ်တယ်နေတိုင်းတရားနာတယ်ဒီသဘောမျိုးဒါကကောင်းတဲ့အာစိန်ငကံကုသိုလ်အာစိန်ငကံနော်သဘောပေါက်တယ်နော်ဒီလိုပဲအခုကအောင်မြင်ကြောင်းအာစိန်ငကံအောင်မြင်တိုးတက်ကြောင်းအာစိန်ငကံဟုတ်တယ်ဘာဖြစ်လို့လဲအမြဲတမ်းစာဖတ်တယ်စာဖတ်ခြင်းအာစိန်ငကံအမြဲတမ်းနားထောင်နေဆိုနားထောင်ခြင်းအာစိန်ငကံအဲ့ဒါဟာတဲ့ခုနလိုကြီးမားတဲ့ကံကြီးတွေအကျိုးပေးစရာမရှိရင်တဲ့အဲ့ဒီအာစိန်ကံနေ့တိုင်းလုပ်တဲ့အာစိန်ကံကြီးကကိုယ့်ကိုအကျိုးပေးမှာအလကားမဖြစ်တော့အောင်နော်အဲ့ဒီလိုမျိုးဖြစ်တယ်ဒါကြောင့်ပုံမှန်မပြတ်အတွေးခေါ်ရအောင်တိုးတက်အောင်လုပ်နေတဲ့ကံကြီးကကိုယ်တကယ်အောင်မြင်စေလိမ့်တိုးတက်မှအောင်မြင်မယ်အောင်မြင်မှချမ်းသာမယ်ဆိုတဲ့စကားလေးရှိရလေဒီအပြင်ပြောင်းလဲတိုးတက်အောင်မြင်ချမ်းသာဟုတ်တယ်မလားဆိုတော့အဲ့ဒီလိုမျိုးမပြတ်လုပ်နေတဲ့မိတ်ဆွေတွေ
ကျွန်တော်ပြောရတဲ့တရားမိတ်ဆွေတွေတကယ်ဘဝမှာတိုးတက်အောင်မြင်သူတွေဘဝအတွက်အဓိပ္ပာယ်ရှိသူတွေဖြစ်လေနော်တကယ်လည်းအဓိပ္ပာယ်ရှိနေလေလူတစ်ယောက်ချမ်းသာတယ်ဆိုတာအပြင်ပန်းကြီးပဲပြောတာမဟုတ်စိတ်ချမ်းသာတာလည်းပါတယ်နော်ဟုတ်တယ်လူတစ်ယောက်အောင်မြင်တယ်ဆိုတာလူတွေမြင်တဲ့ရုပ်ဝတ္ထုပစ္စည်းတွေပဲတိုးတက်တာကိုပြောတာမဟုတ်ဘူးနော်လူတစ်ယောက်ရဲ့အောင်မြင်မှုမှာသူ့ရဲ့အတွေ့စိတ်နဲ့စိတ်ဓာတ်အကုန်ပါတယ်ဒါကြောင့်ပြောချင်တာဒီကျွန်တော် life and success မိသားစုဝင်တွေကတကယ် life ကိုနော်အာမခံမိသားစုတွေဖြစ်ဘဝအာမခံပေါ့နော်ဘဝအာမခံလို့ခေါ်တယ်ဆိုတော့ခုနပြောတယ်ဘဝအာမခံချက်ဘဝအာမခံချက်ရှိတယ်ကိုယ့်ဘဝကိုယုံကြည်တယ်ကိုယ့်ဘဝအတွက်မပူတော့ဘူးဘဝအတွက်ပူစရာမလိုတော့ဘူးဆိုတာဒီအဓိကကဘာကိုပြောချင်တာလဲဒါလေးလည်းစဉ်းစားကြည့်နော်ဘဝအတွက်ပူစရာမရှိဘူးအဲတချို့ကပတ်စံတွေရှိတယ်စီးပွားရေးလုပ်ငန်းရှိတယ်ငွေတွေအများအားရနေလို့ငါတို့ဘဝတော့ပူစရာမလိုတော့ဘူးဘယ်ပေါ်မှာမူတည်ရလဲငွေပေါ်မှာမူတည်ငွေအများအားရှိနေတဲ့အတွက်သူ့ဘဝပူစရာမလိုဘူးဒါဆိုရင်စဉ်းစားကြည့်အဲ့ငွေမရှိတော့ရင်သူ့ဘဝပူစရာရှိလားနော်ငွေဆိုတာမရှိတဲ့အခါလဲရှင်းရှင်းလုပ်ငန်းတစ်ခုအောင်မြင်နေတယ်အဲ့လုပ်ငန်းတစ်ခုအောင်မြင်တဲ့အတွက်ငါဘဝကတော့ပူစရာမရှိတော့ဘူးငါတို့ကိုအများအားငွေရှာပေးနေတဲ့စီးပွားရေးလုပ်ငန်းရှိတယ်ဒါပေမဲ့အဲ့လုပ်ငန်းတစ်ခုခုဖြစ်သွားရင်သူ့ဘဝပူစရာပြန်ဖြစ်လာပြီဆိုလိုချင်တာဒီသူ့ဘဝရဲ့အာမခံချက်သူ့ဘဝပူစရာမရှိဘူးဆိုတာဒီစီးပွားရေးလုပ်ငန်းပေါ်မှာမူတည်တာလားငွေပေါ်မှာမူတည်တာလားဘယ်မှာမူတည်တယ်လဲအဲ့ဒီ तू မူတည်တဲ့မိတည်တဲ့အရာပျက်စီးသွားရင် तू ကပူအောင်ပါအဲ့တော့အဓိကဒီပါလဲဆိုကိုဘွားပူစရာမလိုကိုဘွားအာမခံချက်ရှိတယ်ဆိုတာကိုဘုံမှာပဲမူတည်ရကိုဘုံမှာပဲကိုရဲ့အတွေးခေါ်ကိုရဲ့စိတ်ဓာတ်ကိုရဲ့စွမ်းရည်ပုံမှာမူတည်ဆိုပါစို့လူတယောက်မှာအောင်မြင်တိုးတက်အောင်ဖြစ်ထွန်းအောင်လုပ်နိုင်တဲ့စွမ်းရည်ရှိရင် तू ကငွေမရှိတဲ့ तू ကြောက်စရာမလိုဘာဖြစ်လို့ तू မှာစွမ်းရည်ရှိပြီလားအချိန်မရွေးငွေပြန်ရှိလာအောင်လုပ်နိုင်တဲ့စွမ်းရည်ကြီးရှိနေငွေမရှိတဲ့ तू မပူငွေမရှိတဲ့ तू မကြောက်အချိန်မရွေးစီးပွားရေးကိုအောင်မြင်အောင်ထားလုပ်နိုင်တဲ့ပညာအတွေးခေါ်အရေးသွေးတွေရှိရင်စီးပွားရေးပြတ်သွားလဲစီးပွားရေးတစ်ခုဖြစ်သွားလဲ तू မပူဘာဖြစ်လို့လဲ तू မှာစွမ်းရည်ရှိတယ် तू မှာအရေးချင်းရှိတယ်သဘောပေါက်လားမသိဘူးဒါကြောင့်ကျွန်တော်ဥပမာလေးတစ်ခုပြောခဲ့ဘူးငှက်တကောင်ရဲ့အာမခံချက်သူ့ကိုယ်သူယုံကြည်မှုက तू အတောင်ပံမှာရှိတစ်ကိုင်းပေါ်မှာမမူတည်တစ်ကိုင်းကျိုးသွားရင်တောင်မှသူဟာမပူသူနားနေတဲ့တက်ကိုင်းကျိုးသွားရင်တော့သူဟာပြန်နိုင်တယ်ဆိုတော့စွမ်းရည်ရှိတဲ့အတွက်တက်ကိုင်းကျိုးသွားမှသူမမှုနော်အဲ့ဒီသဘောမျိုးပဲဒါကြောင့်အခုကျွန်တော်တို့ life and success မိသားစုဝင်တွေကိုဒီကရိယာတွေဒီလက်နက်တွေဒီအတွေးတွေဒီအစွမ်းတွေကိုစူးစမ်းပြီးတော့တက်ဆင်ပေးနေခြင်းဖြစ်တယ် life and success အတွက်တက်ဆင်ပေးခြင်းဖြစ်တယ်ဒါမှတရားမိတ်ဆွေတွေရဲ့အနာဂတ်ဘဝမှာအာမခံချက်ရှိကိုယ့်ကိုယုံကြည်မယ်ကိုယ့်အစွမ်းအစကိုကိုယ်တိုင်အားကိုးမယ်မိမိကိုယ်သာအားကိုးရဆိုတာမြတ်စွာဘုရားရှင်ဟောခဲ့ပြီးသားငွေကိုအားကိုးရလည်းမဟုတ်လုပ်ငန်းကိုအားကိုးရလည်းမဟုတ်သူများကိုအားကိုးရလည်းမဟုတ်ကိုယ့်ကိုအားကိုးကိုယ့်ကိုယ်ကိုအားကိုးနိုင်တဲ့အရေးချင်းရှိရင်လောကကြီးမှာဘာလလာရင်ဆိုင်လို့ရဘာဖြစ်ဖြစ်ကြော်လွှားလို့ရဘာဖြစ်လို့လဲငါမှာလုံနိုင်တဲ့အစွမ်းအစတွေရှိတယ်။ငါမှာကြော်ဖြတ်နိုင်တဲ့တတ္တိတွေရှိတယ်။ငါမှာအတွေးအခေါ်တွေရှိတယ်။ငါနှစ်ပေါင်းများစွာဖြည့်စည်းသင်ယူလေ့လာထားတဲ့ပညာတွေရှိတယ်။ဒါတွေနဲ့ငါဘဝကြီးကိုရေရှည်လျှောက်လန်းမယ်ဆိုရဲတကယ်ဘဝအာမခံချက်တွေရ။တကယ်ဘဝအာမခံချက်တွေရ။ဘလောက်ထိစိတ်ချဖို့ကောင်းဘလောက်ထိကြည်နူးဖို့ကောင်းတွေးကြည့်။ဟုတ်လားမဟုတ်ဘူးလား။ရမေးဆိုရှိပြီးသားစွန့်ရည်ကိုလည်းတတိမုံမိအောင်ရေရှည်လျှောက်လန်းမဲ့နေရာမှာလည်းကိုယ့်ကိုယုံကြည်မှုရှိအောင်အမြဲတမ်းပြောပြဆိုတော့စင်ဆက်မပြတ်အဲ့ဒီလိုမျိုးဖြည့်ဆည်းသွားပါစင်ဆက်မပြတ်သင်ယူသွားပါစင်ဆက်မပြတ်ဖတ်ရှုသွားပါနော်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်